အာဖဂန်နစ္စတန်နိုင်ငံမြောက်ဘက်ပိုင်းဘက်ကလန်ပြည်နယ်ရှိဘာဂါဒီတာမှာဇူလိုင်လ12ရက်နေ့ကမိုက်ပေါက်ွဲမှုတစ်ခုဖြစ်ပွားခဲ့ပြီးအဆိုပါဒီတာမှာနေထိုင်တဲ့ကလေးလေးဦးသေဆုံးခဲ့တယ်လို့ဘာဂါဒီတာရဲပြောခွင့်ရသူမာဖိုဇူရာအက်စပါရီကဇူလိုင်လ13ရက်နေ့ကပြောကြားခဲ့ပါတယ်။သေဆုံးခဲ့တဲ့ကလေးလေးတွေမှာမိသားစုတစုမှကလေး2ဦးပါဝင်တယ်လို့သိရပြီးကလေးတွေကကိရိယာတစ်ခုကိုတွေ့ပြီးနောက်အဲ့ဒီကိရိယာနဲ့စတင်စော်ကစားတဲ့အချိန်မှာပဲပောက်ကွဲမှုဖြစ်ပွားခဲ့တာဖြစ်ပြီးအခင်းဖြစ်ပွားတဲ့နေရာမှာပဲကလေးလေးဦးသေဆုံးခဲ့တယ်လို့သိရပါတယ်။အဆိုပါပောက်ကွဲမှုဖြစ်ပွားခဲ့တဲ့နေရာဟာတာလီဘန်စစ်သေးကြတွေထိန်းချုပ်ထားတဲ့နေရာဖြစ်တယ်လို့မာဖိုဇူလာအက်စပါရီကပြောကြားခဲ့ကြောင်းစင်ဝါသတင်းမှာဖော်ပြထားပါတယ်။ကျွန်မသိဆိုအောင်ပါ